พระอเมสงยรณาเตยอเมสงยรณาตังฆาอเมสงยรณายรณาตุมบะอุทัยทาฤติลาโกตมาริโกปัญญาโกธรรมโกโดภิญภิสงโนมุโซอนันตเจสุรศีลเสียรอศีตุเมจีอาสิกขุปุโซผู้เหมาะมันเลยอกระโดจายอองเคเหมีย โอกาตะ กายกัง วจีกัง มโนกัง ชีจัมมาสิฉันนาฤยโลยาสันดะปิวะสิจังกามุเมงคลาဖြစ်ပါစေယံအလုံးမှာဖရာမြတ်ဆုံးယရနာတရားမြတ်ဆုံးယရနာတန်ခမြတ်ဆုံးယရနာဤရနာမြတ်သုံးပါတို့အားယောတိမြနုလက်ဆုံမိုးဤရှိခိုးပုဇောဖူမြောမန်လျောကရောချသောတကိစ္စကာရဝပနာမကုသိုလ်စေရနာဖြာပြတို့ကြောင့် ยันนี่ขามาสาเวตัสสีจินจัมมาจินขออาบละปิวะจินญัญปัญญาฉีจินสาสิงโต
ကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီနိဗ္ဗာန်ရောက်ကြောင်းသရောကောင်းတို့၏ကျင့်တရားကိုကျင့်ကြံကြိုးကိုအားထုတ်နိုင်ကြကုန်သည်ဖြစ်၍ဒုက္ခခတ်သိမ်းချုပ်ငြိမ်းရမှာမျက်နှာပန်းတို့လင်းမြန်းဆောစွာကိုယ်စီကိုယ်ငါမျက်မှောက်ပြုလွယ်နိုင်ကြပါစေ ဘုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဘုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဒုတိယံမိဘုဒ္ဓံတရဏံဂစ္ဆာမိဒုတိယံမိဓမ္မံတရဏံဂစ္ဆာမိ Tadiyambi Bodhantaranangisami, Tadiyambi Dhammantaranangisami, Tadiyambi Dhangantaranangisami. Tadiyambi Bodhantaranangisami, Tadiyambi Dhammantaranangisami, Tadiyambi Dhangantaranangisami. Tarana Kamenam Paripounam. Dharanina taha adhinga tamannagatam upodatha dhilandaman darugan gadawa abamadina tampadita. Tadanado ne, chau ngaya chau setane. ကောဇာတဂရထောင်း
ธรรมดายะตัตตนะสินตาจ้องไล่ธรรมระดีมาธรรมตะบาธรรมยุจ้องน้อยีตื่นเส้นเจ็บบะปิโลอติวารินกาละธรรมปูสาอุทุธรรมตะเพียงกานานัยภาเกญีอุยุเนมิเกญีดอเข็งเข็งซ้อรุอายีสุเยเปญุเนมิวเปลยบิวสเวตตาปิตาสุอิอมตะฐานะธรรมฐานะอภิเพ็ญ ဟောကြအပ်သောမထေမြတ်တို့၏အမတ်တရားစကားအများအပိုင်း၂၂တရားဒေသနာတော်ဒီနေ့ညတော်သဘင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာကုံကိုအာယုံပြုကာတိကျူးဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိဒ္ဓဂါထာကိုရွတ်စွပူဇော်ခြင်းဖြင့်စတင်ကြရအောင် โยกัปปะโกติหิวิยะปะมิยังกาลังกรณโตติทุกขะราณิเขรังกะโดโลกะหิตายานาโทนะโมมากรุณิกัตตะตัตตะโยนาโทวินิยะมะสวาตัตตะวะอิฉันทาสีปวาลุลาตองดะกุมบองคะทะภิ นาถมีญาจินศีโนเมพยาติกัปปะโกติหิปิกะเรกะบาอะเยด้วยอะตินชาโลภิญโนแลอัปเปมิยันยีด้วยไดดาพอพยาจิงหามะสวนไหนมาโตกาลังเลยอะตินชีตัยณีกะบาชีจาโตกาลัปปะโล โลกหิตายะตัตตโลกะอิอโจสีวะอโลงาอดิโตเกราณิโอสะอัตถะเฉละเองกามิตรจีมาตมิตานินตถาสนิสุญญญีหุเจติธะเวงาตะอสุอลุงแคยะโนมุโรโกกรณโตพะยาภิยันอีตันโจโกอัตถุโตมุยาติภิภิ ခေရန်လက်ချင်းမျက်လုံးအသက်ဆုံးရဲ့နှလုံးစိတ်ဝံကိုရောဤပင်မညင်းတို့ကတောဘဝတဏ္ဍံချင်းဖျားစွာရောက်တော်မူခဲ့ရရှာလိပြီမဟာကရုဏီကတ္တတ္တဝမြာယဝေသာကဲ့သို့တနာချစ်ခင်မာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းအမြာစွာတတ္တဝါဤ ฉันทาสีบวาโลลาตองดะกงบองคาทะภิญนาถมีญาทุศีโนเมพะยาอะนะโมโยติเปียงเปี่ยวมังโกลิยอภิกระโยจุสิโคจินติอัตถุเวเวตุสิ้นสิมะตุยผิดบาสีตะดี မထေမြတ်တို့၏အမှတ်တရစကားများအပိုင်း၂၂ဒီကနေ့၃၁ပါးမြောက်ကဖွာရတိရိယမထေမြတ်ရဲ့အမှတ်တရစကားကိုပြောဒီနာမည်ကတော့ရေကန်းကြီးတစ်ခုမှရှိတဲ့တောအုပ်ရဲ့နာမည်လို့စားထဲမှာဒီလိုဆိုထားတယ် နာမည်ကခဆန်းသားမို့ကဖွာရတီရီယတခြားနေရာတွေမှာလည်းဒီနာမည်ကမတွေ့ရဘူးဒီတနေရာပဲတွေ့ရတော့အဲဒီကဖွာရတီရာလို့ခေါ်တဲ့ညကန်းချေကတောအုပ်တစ်ခုထဲမှာသရင်သုံးနေထိုင်တဲ့မထေကိုဒီနာမည်နဲ့ညှိခေါ်ထားတာပဲဖြစ်တယ် ရဒုနိယာဌာနနဲ့အကြောင်းပြုပြီးတော့ခေါ်သလိုပေါ့မြန်မာနိုင်ငံမှာလည်းပဲဆရာတော်ကြီးတွေကိုဘွဲ့နဲ့မခေါ်ဘူးနေရဌာနနဲ့ကြည့်ပြီးတော့ခေါ်လေးရှိကြတယ်ဥပမာပဲရွှေချင်းရွာကမွေးဖွားတဲ့ဆရာတော်ကြီးကိုရွှေချင်းဆရာတော်လို့ခေါ်သလိုပဲလှတော်ကြီးရွာမွေးဖွားတဲ့ဆရာတော်ကိုလှတော်ဆရာတော်လို့ခေါ်ကြဒီလိုပဲခေါ်တာเนาะဒေသကိုကြည့်ပြီးတော့ခေါ်ကြသလိုပဲအခုလည်း ဒီမထေမြတ်ကိုခေါ်ကြတဲ့အခါမှာသူရဲ့ဇာတိမဟုတ်တော့လေသူနေတဲ့နေရာကိုကြည့်ပြီးကဝရတိရိယလို့ကဝရတိရဆိုတဲ့တောင်းမှာသရင်သုံးနေထိုင်တဲ့မထေလို့ဒီလိုပဲ
Madantintarashi. Shandangarori minamago. Shidare kama. Di minamatayai kolushi. Minjima yau chilu. Di thou. Tunire tanawara nepsisi. We fire Zadi Tanana Vipsisi, Trino Nitaya Jondai Namenepsisi, Dino Kojare. From Yamananga Maro, Poyuo Doyen, Luna Mene Kora, Nere, Meshiuro Moshi, Mali Baha, Piai Jondagasi, Saro Ujeru, Saro Ujiru, Luna Mene Kora, it is she, no? Luna Mene Kojare. ละเมดามาเนเรดุเปียวตีโหมาเลยเวพ่อญีဖြစ်လို့ရှင်အမြေတစ်ကိုရယူချတယ်မြမပြေမှာလည်းပဲဖုန်ကြီးဖြစ်လို့ရှင်ရဟန်းဘွဲ့ဆိုတာလူနာမည်ဖြောက်ပြီးတော့ရဟန်းဘွဲ့နဲ့ညှိခေါ်ပြီးတော့ရဟန်းဘွဲ့နဲ့ခေါ်လေးရှိတယ်မြမနဲ့တီဟိုဘာထူတော့လို့ဆိုမြမကတော့ ဖွဲ့ကိုပဲပေးထားတဲ့ဘွဲ့နဲ့ပဲအမည်နာမအသုံးပြုတော့လေတီအိုရီကြတော့လူဘွားတွေကသူတို့ကဆန်းနိမ်ဆိုတာ၄လည်းရှိတယ်အနွယ်ရဲ့နာမည်တွေရှိတယ်ပေါ့မိဘဘက်ကဖခင်ဘက်ကလားတဲ့အနွယ်တွေလူမျိုးနွယ်ရဲ့နာမည်တွေရှိတယ်အဲ့ဒီလူမျိုးနွယ်ရဲ့နာမည်တွေကို ရန်ဖြစ်တဲ့ခါကျတော့ဆက်လက်မတုံးတော့ဘူးလူဘွားတွေကတော့အဲ့ဒီအနွယ်နဲ့ထည့်ပြီးတော့ခေါ်လို့ရှိတယ်ပေါ့လူနာမည်မှာအနွယ်နဲ့ထည့်ခေါ်ရန်ဖြစ်သွားပြီဆိုရင်အဲ့ဒီနာမည်မဟုတ်တော့ဘဲနဲ့သူဇာတိရွာကိုထည့်ပြီးတော့နာမည်ရဲ့ရှေ့ကနေထည့်ခေါ်ထင်ရှားတဲ့တာရကတခုပြောရမယ်ဆိုရင် ဟောတဘုဒ္ဓတော့ဆိုတဲ့စာအုပ်ကိုရှင်းသားတဲ့ကဘာကျော်ခဲ့တယ်နိုင်ငံမောင်းရှင်းနိုင်ငံမှာဘာသာမျိုးစုံနဲ့ဖြန့်ဖြူးတဲ့ဟောတဘုဒ္ဓတော့ဆိုတဲ့စာအုပ်မြန်မာပြည်မှာတော့ဆရာမောင်ဥက္ကုလေးကရပ်ဘုရားဒေသနာဆိုတဲ့နာမည်နဲ့ဘာသာပြန်ထားတာရှိတယ်စိတ်ဝင်စားတဲ့လူတွေအဲ့စာဖတ်ကြည့်ပေါ့မြန်မာလူတွေဖတ်လို့ရတယ် အင်္ဂလိပ်လိုလည်းဖတ်လို့ရတယ်ဟောတပုရထောဆိုအဲ့ဒီဆရာတော်ကြီးရဲ့အမည်နာမကိုဘုန်းကြီးဘွယ်နဲ့ရာဟုလာလို့ခေါ်တယ်တို့တယ်တို့တော့ရာဟုလာရှေ့ကဘာပါတော့ဆိုဝါလ်ပေါ်လာဆိုနာမည်ပါတယ်ဝါလ်ပေါ်လာရာဟုလာဝါလ်ပေါ်လာဆိုဘာတော့ဆိုသူ့မွေးတဲ့ရွာနာမည်ဒီဟိုကရွာနာမည်ဝါလ်ပေါ်လာလို့ခေါ်တယ် အဲ့ဒီယောနမေနဲ့ထည့်ပြီးတော့ခေါ်တာအဲ့သူတို့တို့တွေဒါတွေသူတို့နိုင်ငံမှာဘုန်းကြီးဘွယ်တွေရဲ့ရှေ့မှာပါရာတွေဟာဇာတိရွာတွေရဲ့နာမည်အမှန်တမ်းစာပေကျမ်းဟန်တက်ကျွမ်းပြီးတော့တရားဟောလဲကောင်းတယ်ပါဠိဘာသာနဲ့ကျွမ်းကျင်တယ်အရိယဓမ္မဆိုတာဘုန်းကြီးတို့နဲ့လည်းရင်းနှီးပါတယ်အဲ့ဆရာတော်တတ်တူရွယ်တူလောက်ပါပဲခုတော့ကျွမ်းလို့မှုသွားပြီ အဲ့ဒီဆရာတော်ကြီးဆိုလို့ရှင်သူကသူ့ရဲ့ဇာတိရွာနဲ့တွေ့ဖက်ပြီးတော့အရိယဓမ္မဆိုတဲ့နာမည်ရဲ့ရှေ့ကနာဥယာနေအရိယဓမ္မလို့အဲ့ဒါလို့ခေါ်တယ်အဲ့တော့ဒီပြင်အရိယဓမ္မနဲ့မတူနာဥယာနေအရိယဓမ္မအဲ့တော့ဒီဟိုနိုင်ငံနေမှာအဲ့ဒါလို့ဘုန်းကြီးဘွယ်ရှေ့ကထည့်ထားတာဟာဇာတိရွာရဲ့နာမည်ကိုထည့်တာ ဇာတိရနာမည်နဲ့တွေ့ဖက်ပြီးခေါ်တယ်။ဒါတီဟိုနိုင်ငံကဘုန်းကြီးတွေဘွယ်စနစ်ပေါ့နော်။မြန်မာနိုင်ငံကတော့လူနာမည်ဖြောက်ပြီးတော့ပါဠိနာမည်။တိရရှင်နေလဲလူနာမည်ဖြောက်ပြီးတော့တိရရှင်ဘွယ်ပြောင်းပြီးတော့ခေါ်ကြတယ်။ဒါတော့ပဲခေါ်ကြတာပေါ့နော်။အဲ့တော့အခုဒီမထေမြတ်ကလည်းကဟွာရတိရတောမှာသရဲသုံးနေထိုင်လို့ ကဟွာရတိရိယလို့နာမည်ခေါ်ထားတာနော်သူမွေးနာမည်မဟုတ်ဘူးပေါ့သူမွေးနာမည်ကအခိတ္တတာလို့ခေါ်တယ်
Toto Bali sabi ma, agita dasure na mene ma tau mene ti na mene ve tau thara. Dale, oh, jau no si ma, no. Eri mati mia ye, madia sakare. Mati mia ti ye, madia sakare ma ku. Tongse de ba miao, kuara ti ye mati mia ye, madia sakare. Paro no solution to it. You send him up to Bure Saka. Poto Tandi he, Magati he, Arena the main Piaha when he. Now go think I'm a titi what, the door tatara, tea what the ye. The what, Richo net, Bure Saka. A David had a paroso. A David got. Willan net, Dauji maare. Machine a kaiku can be. See you, see me uga, see me on yellow. The teachimas are tabby. Don't tema, on e ni tayame. The two born as a habit of your, no? Medicine a kai can be, dorema, medicine a labor. Allo medicine a kai can be. Duha, doji rema, ni tangera. Rosipia lepje, mapshepu, Tulogene, diadu diamia, mea de demia, eto chiremanir. Tu go do abi laidar. Nago wa tenga mati de. Simibien. She dan, sitai nere tema, take a nebido, si ua nebido, diare, semia uniha. De fe yandu rega, pilaide, miari. The fair young Uriga, Nika Torres Landani, Code Dade, Dajeti, Eri, Lanepitaru, Mianepitaru, Behave Pipi, Pama, Gaunema Temes and Avene, Shandu Shu, Yandu Chunemu, Shu, Tinto Biro, Shandu Sene, Yandu Mini, Shandu Re, Taibu in the Louvre. As an isene yet, I will we mong a little way. Lange blow tea tea. No. Oh. Mamu went it. She would do be do. She a woman diversion at the moment. Yamanang and the my name about it. The second neighbor she did, me a Joshua. The mango patchy messy. Timina Londati county mina. Razari, Razari Rene, Tose Sene Kama. Duha, do sing with Chompo and Biro. She dani, a dented daughter. Rajamulu duha, now so no. Shanu lecha. Gay ne. Now got a good ego massam in it. She go. A dento daughter, the outema, Ima. Dave Melu. Say Uri, Alamo dua. Tellare, say Uri, now so down. Too lone as one sheet. Now so jarro, do senia. Langetti, tea, miaro. Senia, don't know kaikaiku, chillare, tea. Do say under that decon. Do see lare, senia. Don't know kaikai, chilla, the tea. Langetti, a miala. Eri kama. Do ha. The ku, tea kai bido. Semoani jador. Dive into the pony that sham do. June Babi Shama do it, Lubi Hore. A bone account, amen. Dodo, a decan dore, a yamakam. Yandu let him a decan. As I need to ye gonu. Yamaye, as I need to ye gonu. Do you know? Ero, Diana Valeve, Erlu Simi Uma. She rang any trip bureau. Shandu go yu chun yon tite, simyao ni ha ha. Tu bo jia lare, mia dandi, li dandi, chan yang kan biro. She go da dobi. Ti kan bi luk de lu vere. Tu ha leve, medi kai chen rao kai, cheni kai chen rao kai. Dore ma dare go, amu ma ta vene. Te ya go ba yu chun yon josa ato kere. Eri dai me luk pa alu. Madea Saka, to Bioga, a pitiful.
เออนี่มาเทียนเนี่ยสาจองกูฉิจ่ายอ่ะทีนี้อมัตตยะสกาเปียวเลยมาเทียนเนี่ยอ่าตู้เยบัวสาตินป้อละล่ะก็ต้องเสร็จแต่กบ่าบัดะกบ่าก็นี่ฉิน 30 มาปอเกงอ่ะตีกองนูบ่รู้ผิดนี่ดล่ะไม่รู้เยจีได้อ้องนี่อ่ะเลยอลินเนี่ยมันไม่ยောက်ได้อกองမျိုးนี่แหละผิดๆไม่ผิดมาเปล่าไม่อยากเนาะอะแล้วลูกบัวยောက်ล่ะเลยสอปอเต็ดล่ะได้ตะบอเว้ยกุตุกันจีลูกลูผิดล่ะอ่ะอำนาจไม่มีเนี่ยเนาะอำนาจไม่มีเนี่ยเออดิมาเทียนอ่ะแล้วเว้ย 都把骨头搞木露开的，打了，的露皮的，所以骨头搞木露开露皮的，对不对？所以说，这里呢，骨露皮的呢，骨头搞木露开的。这前年啊，骨头露开了，的婆拉人家毛嘛，啊搞毛要来了，要来的啊，刚来哦，钱票米了，毛打的那边送到外面去了，然后他包拉布说，就开，啊，他包拉了，露开的。 พอว่ามาลุผิดล่ะเลยสอปอล่ะอติญญานนี่เนี่ยโกจินเตียรี่เนี่ยพอว่ามาปอล้วนล่ะลุไรเอ้อลุปอล่ะสอบ่บ่ดูเสียดิเนี่ยแต่มวยบีเปลี่ยนหมึกตัวได้ปกโกนี่อายิเว้ยเออตุเสียลงงานนี่ลุบพี่တော့อติญญานชิชิเนี่ยกูต้องกังวลนี่ลุขึ้นยาบีลุเล่ลุนี่ล่ะผิดล่ะพี่สรุษเช่นเนาะถ้าทุช้าได้ขึ้นอีกตะคู่เว้ยลุเปลาะ 当时那个娃苗嘛，地气虽然没说比较笨，哎，你笨了嘞，起码，都哈，路若撇白，但是，都不话，但没话讲啊，多来比了，打工的打撇的，没说话嘛，但没的，没说话，你呀，你多来嘛，打工的来比敲木，打破撇破，脚跟朝哪路，来比了，敲苗打撇破，说比了。 แล้วในกรณีอะไรเนี่ยตอนนี้มาอย่างนี้เลยใช่เนาะมุสลิมเนี่ยอย่างนี้ใช่อามาไม่ใช่เรื่องนี้เนี่ยต้องเอาตัวเป็นตัวเป็นออกมาที่ตัวว่าเดียร์นี่กูเชื่อปีอันนี้เลยยศพี่เอาตั้งกูจ่าเลยแล้วเดียร์นานนี่เลยปกติอ่ะลูเรียมาหอบหูนั่นตัวนักการุเป็นลูรัวไอ้มาเดียร์นานนี่จ้ะ ตู้นี่เนี่ยเราเมียนี่มาไม่มาบ่เตียหอนี่ด่าเราพะยะที่ว่านาก็ยะขะสุดเลยหลุดาหมอเตะพระโลกะก็ตรวาริกูยะสวะพะยะเตียหอแล้วพระโลกะตรวาริกูเตียหอด่าสอพะยะนี่เนี่ยก็เมียนพี่รอหอด่าเลยหอด่าบ่ลาพี่รอนาจ่าด่านี่แหละสิกูเทียนจะพี่นาด่าแล้วผิดมั้ยโตบ่ยะสวะพะยะกูไรงะ ลาเราเมียนโน่เลยพี่เนี่ยมาพี่มาดังห้องมาห้องดังตีวเสาร์อีดีบ้าไม่ใช่หรอพ่อยีดีบ้าเสาร์อีดีบ้าใช่เลยไอ้เสาร์อีดีบ้าญาญญาจ้าลูกศิษย์เสนาอีเสตนาอีเราเสียตัวตุ๊ดตังอุทาตัวเจ้ามาบรมมาเอฟูตุ๊ดตังอุตัวไปหรอพาลูกหลานเราสู้จะซีรีเตยรีกูเตียฮอร์ฮาร์เนี่ยมาตัวเตียฮอร์ เราดูที่อาหัวเราดูเมียเราเลยสิเพราะมาเราเมียอยู่เนี่ยนับไปจะเราพูดคุยลุกๆเนี่ยเราเมียเราเลยพี่เขาเลยปีวิตาตาจีเราโมหูโววาวาลูเลยไอ้ตัวเสด็จเดียร์ที่ไทยเนี่ยจ้าละเมียเราเลยพี่เขาเลยนับไปจ้าตุเดียกูอยู่ที่ที่นาเร่ตัวเสด็จเดียร์เนี่ยไอ้ตาลูกขอพี่เราจุดตัวเร่กามาไอ้เปียกเปียกตัวเร่เนี่ยใครดูเนี่ยจ้าปงสันมาดูเปียงใครดูเนี่ยจ้าปงนี่ไรไรหัวเราเลยพี่เขาเลย ย่าอุตสิริที่ย่าหอเรพูดมันเรื่องอันนี้มาพยานละย่าสุไลหอเรที่ย่าไลหอเรปรมาหอเรมาจ่ายอ่ะโอ้ไม่มีอาวุธเลยตัวดูเตียวเทไปอาลงหูเลยยาวไปหรอเนี่ยทั้งงี้เลยตุยูบีเรขาจัดอ่ะตั้งเจเจเนี่ยที่นั่นบางวันจะมาชี้จาระตัวสิริที่เอรีมันจะมาลดเด็กบุกเรียอาลงลาจ่าลาจ่าที่ย่านาจ่าสบีหรอลูรีหอนี่เดี๋ยวงาบัดีลาปี
เดี๋ยวหอระเลยเนาะพระมหาสาวกาซาเราไม่มีมุเรนอกจากเรามีนล่ะเลยอะไรลูกเปล่าเลยเปล่าเลยอะไรลูกเว้ยอะคุณเลยติขีมีนสอบยากะเทวารุนากาหรือยักษ์หรือสุเรหรือเรื่องไม่มีอะไรแต่เราวารีอุติยาหอนี่เราต้องเลยมุสุกะตั้งจับอีกแล้วตุสิเดมาธรรมโอเอตะ โฮสติที่พวกกูตุ้มยาฮะที่แกกูมันเดียร์กูเชื่อใจในระเบ้กูเชื่อเดียร์ตีละชีโบตมารีชีโบกูดูเดียร์กูเอามือเรียลโฟกาวนารีฮอบยอนนี่ละสระตุ้งเสียเดี๋ยวมาเตช่ายาปีน่าท้องมีละตัวเสียเดี๋ยวมันจินูเลยเดียร์ฮอเร่มันเดียร์กูฮอบยานนี่เลยสระเสียเดี๋ยวมันจินูเกเร่ อายุยืนวิโรจินูเรศิถ้าตุลกเขเรกุตุปนะอายุยืนวิโรจินูเรศิพิจารณาเกี่ยวอะไรอันนี้วิโรตัวที่กุตุเยสวาอันเนี่ยลูกพี่ไล่นับพี่ไล่ตอนนี้ยามาเสบีโรจิเลนเจนเลเรกขอรบมีสวาพิจารณ์เลทเทียวเด็กขามาตาอุทิมโยมาลูลาพิจารณ์ อะไรเจ้าหน้าสโลเรบอกเนาะอะไรสระเดี๋ยวเนี่ยเดี๋ยวทุสันเนี่ยบอกดูจงใจพูดสระเลยลองแค่น่ะลองแค่น่ะจงใจพูดสระไม่ได้มาแค่น่ะอะคุณด้วยจะส่งยาเลยบอกกูเลยจริงเลยจงใจถ้าเหรอเดี๋ยวนี้ก็ร้องมาไม่ละอะไรจะเนี่ยยาสีไม่ละจ้าด้วยจะอะไรไม่เข้าฟู เช่นเช่นบิดอลาจาร์อะไรมาบุลาเรลูโรปามาบุเนาะมาบ้านเนี่ยมาไม่เช่นด้วยจาร์เนี่ยปกุริฮะมีฮะจีเวอะไรลูกจงส่งลาเรฮามิวริฮะเราก็ยิ้มเสียดูเลยเวตอนเดียร์เรามากุดกับมูเรลลบิดอตาวที่มิวมาลูลาพเชเดพี่มันามิวมาพเชโดตู้เอ็กกี้ดัดดาลูนั่นมันเบิดเอ็กกี้ดัดดาสุเรนั่นเมฆะ ทรูพิมพ์มาดัดดารูเอ็กกี้ดัดดารูเทวดัดดารูสุราทรูมานั่นเองเขาหนีลูกขวามาเทวดาเจ้านั่นเองเบียดตัวนะเทวดาดัดดาสุรานักเปิดูพิมพ์มาดัดดากับพิมพ์มากับเปิดูเอ็กกี้ดัดดาสุรามีกับเปิดูลูกที่เราบอกมีนักพิมพ์ปงนารีกับมีกูปูสอระมีนักกูปูสอระ ดาวมุลเอกิดาลาสระมินักกงอุปยอระที่ประมาณนี้ว่าเราไม่ได้งูเลยแบบนั้นยานน้ำยาทำไมเช่นนะเขาถามว่าไม่ได้งูปูโซราจาระมินักกงเลยขวามาไม่กูมีปูโซปีโรตัวมันนั่นยึดถ่ายเลยลูกเอร์ตัวกงเขเรนัดดีเลยมามินักสระ เอริมีนักการีเปียร์ดาลูถ้าจะมุดูเอกิดาดาลูสุดท้ายนี่เต้าหมาโมลีดูสิเอ็ดูนั่นเองก็เอกิดาดาลูนั่นเองไม่ไรเด้อตาวุฒิมิวส์มีสวาบยาคนวารุงอ่ะพระอาจารย์ใจที่ดีเย่สิงคอมูจ้ะมีสวาบยาตะกูบยาที่อับยา เสียมีส่งตะกุบยาเดียวปยาเอรีเยมีส่งตะกุบยาเดียวปยาเลยป่วยมาดูฮะกูดุยป้าเวมีร์ผู้มีนายาเถอะเยมีส่งตะกุบยาเดียวส่วนลองเคยเนี่ยเนาะกางเงินปยาปยาเราไม่แค่ผู้กูบ่ายพันเซนปยาเราไม่แค่ผู้เสียเนี่ยมีส่วนสั่งจีเมนนักคุเสียพี่ผู้ด้วยกัน อาวกตัยเว้นสายอะไรมีเพื่อปูด้วยกันตีสองกตัยเวียแต่คู่สี่เว้นสายอะไรตีสองกตัยเว้นสามีมามีอยู่พันที่ลอยอะไรอาวกตัยเว้นสามีมามีอยู่เอร้อเชิงไม่หาแต่คู่สี่ลอยอะไรเพื่อนใช้หนูลอยลงมาอย่างตัวที่เรียบปกุรีเนี่ยสี่เรามาสี่เรามีหาส่งทวันนี้เรื่องเนี่ยอะไรลองเล่นยันเนี่ยจะเอาเปล่าเนาะ เมียหลวงนอกะเลี้ยงเมียหลวงนอกะเสียดีปั้นทวนนี่ด้วยเช่นแล้วเว้ยเมียหลวงนอกะมีเลี้ยงนี่ปั้นทวนนี่
Tusan an owe. Shemaka sura. Eras. A sono de veya. No. Shemi a son de goviaria. Yar. Eri de goviaria. Yare poema. Tuha. Gore pumia leare. Come. Chinu the rap shepwa biro. No soma. Tadanaba we meet up pony water. ตะนะบังဝင်ပြီးတော့ဘုန်းကြီးဟုတ်တယ်ဘုန်းကြီးဟုတ်ပြီးတော့တရားအားထုတ်တဲ့အခါမှာကဟောရတိရဆိုရတော့ဥပ္ပကုသွားပြီးသူတရားထုတ်တယ်အဲ့ဒီမှာသူတရားထုတ်တာပြင်ပမန်ခံပြီးတော့အဲ့တော့မှတရားထိုင်တော့ထဲမှာလဲမတိချင်းတွေကလဲပေါ်တယ်အဲ့ဒီမှာတရားတို့မရမချင်း သူဟာကြိုးစားပန်းစားဝိပဿနာတရားအထုတ်တာနောက်ဆုံးတော့ယန္တာဖြစ်သွားတယ်အဲ့တော့ယန္တာဖြစ်သွားတဲ့အခါမှာသူ့ရဲ့ဆွေတွေမျိုးတွေနဲ့တွေ့ဖို့ဆိုပြီးတော့ယန္တာကဘာဖြစ်လို့ဆွေမျိုးကိုတွေ့ချင်ရတာတော့လို့မေးစရာရှိတယ်ခိုးလို့တန်ရုံးစင်နဲ့တွေ့တာမဟုတ်ဘူးเนาะတန်ရုံးစင်နဲ့တွေ့ချင်တာမဟုတ် သူလုံးချင်သူလုံးနိုင်တာလေးကိုလုတ်ပေးချင်ဆိုပါတော့ဆွေမျိုးတွေစီသွားတယ်ဆိုဆွေမျိုးတွေသူသွားလိုက်လို့ရှင်ဆွေမျိုးတွေဟာကုသိုလ်တွေလုတ်ဖြစ်ကြလိမ့်မယ်သူတို့ကုသိုလ်ရပါစေဆိုစိတ်နဲ့သွားတာဟိုလိုတန်ရောစင်ဟောเนาะယန္တာပုဂ္ဂိုလ်တွေကဒီလိုပဲတရားထုတ်ပြီးထူးခြားတဲ့ယန္တာဖြစ်သွားပြီးဆိုဆွေမျိုးတွေသွားပြီးတော့ဒါကိုချီးမြှောက်တယ်လို့ခေါ်တယ်ချီးမြှောက်တယ်လို့ခေါ်တယ် မြတ်စွာဘုရားသခင်ကိုရောမြတ်ကကျောင်းဆောက်ဖို့ခွင့်ပြုတယ်၊တင်ငန်းလှူဖို့ခွင့်ပြုတယ်၊ဆေးလှူဖို့ခွင့်ပြုတယ်၊စွမ်းလှူဖို့ခွင့်ပြုတယ်လို့ဆိုတာအဲ့ဒါရည်ရွယ်ချက်နှစ်ခုနဲ့ခွင့်ပြုတာမြတ်စွာဘုရားယန္တန်ကလေးအနေနဲ့လည်းပဲပစ္စည်းလေးပါးအတွက်ကျောင်းကျဆိုင်ဆရာမလိုတော့တရားအထုတ်ဖို့အချိန်ပိုရတယ်ဒီလိုဆိုလို့ပြီးတော့ တကားတကမတွေလည်းပဲဆွမ်းလူရတယ်တင်ငန်းလူရတယ်ကျောင်းလူရတယ်ဆေးလူရတယ်ဆိုတော့သူတို့မှလည်းကုသိုလ်တွေရကြတယ်နှစ်ဦးနှစ်ဝအကျိုးဖြစ်ထွန်းမှုအတွက်မြတ်စွာဘုရားခွင့်ပြုပေးတာလို့ရည်ရွယ်ချက်ကအဲ့ဒါလိုပဲเนาะရည်ရွယ်ချက်ကောင်းမွန်တယ်လို့ပြောအောင်ကောင်းမွန်တယ်လို့ပြောအဲ့တော့အယောင်းဝယ်လုပ်တဲ့ခါလည်းပဲစိတ်ထဲမှာအဲ့ဒီစိတ်ထားရင်ကုသိုလ်ရတဲ့စိတ် ဥပမာမဲ့ဆွဲတာတွေရောင်းနေဆိုလို့ရှင်အေးဒီဆွဲတာလေးတွေကိုပြီးတော့လှလပပနွေနွေထွေထွေနေကြပါစေအဲ့လိုလေးစိတ်ထားလိုက်လို့ရှင်ရောင်းတာရောင်းမိပဲလို့မေတ္တာပါသွားတယ်မေတ္တာကကုသိုလ်ဖြစ်သွားပြီဖယ်ပစ္စည်းပဲရောင်းရောင်းတို့ရောင်းတဲ့ပစ္စည်းမှန်မှန်ကန်ကန်ရောင်းတာဖြစ်လို့ဒီပစ္စည်းကိုအသုံးပြုပြီးတော့ချမ်းသာကြပါစေ မသိနားမလဲရင်လည်းဈေးကြီးတာနဲ့ဈေးနဲ့တာကောင်းတာနဲ့ညံ့တာနှစ်ခုဒါကတော့ကောင်းတဲ့ဒါညံ့တာဒါကတော့ဒီဈေးဟိုကတော့ကောင်းလို့ပဲဈေးပေးရအဆိုးနဲ့အကောင်းနဲ့အညံ့လည်းခွဲခြားပြီးတော့မေတ္တာစေရနာနဲ့ရှင်းပြပြီးအကောင်းရစေတယ်ဆိုဒါမေတ္တာပဲလေအဲ့ဒီမေတ္တာနဲ့ကိုကြီးဆောင်ရွက်တာလေဒါလည်းကုသိုလ်ပဲအဲ့ဒါကိုကုသိုလ်မှန်သိဖို့လိုတယ်ပေါ့ကုသိုလ်ဆိုတာစိတ်ထဲမှာ တဖက်သားအပေါ်မှာဒီအကျိုးစီးပွားကိုလိုလားတဲ့စိတ်ကိုခေါ်တာပဲမေတ္တာဆိုတာအကျိုးစီးပွားကိုလိုလားနော်အဲ့ဒီစိတ်ဓာတ်မျိုးတွေကိုကုသိုလ်လို့ခေါ်တာဘယ်နေရာပဲသွားသွားဘာပဲလှုပ်လှုပ်လှုပ်တဲ့အခါမှာစိတ်ကောင်းနှလုံးကောင်းလို့ခေါ်တယ်ပေါ့ဗျာစိတ်ကောင်းနှလုံးတဖက်သားကိုဒုက္ခပေးတဲ့စိတ်မဟုတ်ဘူးတဖက်သားကိုကူညီတဲ့စိတ်တဖက်သားအကျိုးစီးပွားကိုလိုလားတဲ့စိတ်အဲ့ဒါလို စေယောင်းနာယောင်းနာပဲလေအဲ့ဒါလို့လုံးမယ်ဆိုလို့ရှင်အလုံးလို့ရင်ကုသိုလ်ကောင်းမှုတွေဖြစ်တယ်ဒါမြတ်စွာဘုရားရဲ့အဆုံးအမဒီတိုင်းပဲစီးပွားဆိုတာရှာရတယ်မရှာလို့မရစီးပွားရှာမှရလာတယ်စီးပွားနဲ့ကုသိုလ်တွေထပ်တိုးပြီးတော့လုံးတယ်ဒါမှမဟုတ်ဘုရားကိုယ်တိုင်ကလူဖြစ်လာလို့ရှင်မျက်စိတစ်လုံးကစီးပွားရေးအမြင်မျက်စိတစ်လုံးကကိုကျင်တရားအမြင်ဒီနှစ်ခုပေါင်းဆက်ရမယ်လို့သူတို့ဟောတာ ဒီလိုပေါင်းဆက်ထားမှကောင်းမြတ်တဲ့အကျိုးတွေကိုရနိုင်မယ်လူဖြစ်တာရင်ဒါလူဘဝမှာရောင်းရင်းဝယ်တင်ရင်လည်းကုသိုလ်ဖြစ်တယ်။အချက်ရင်းပြုတ်ရင်ရောကုသိုလ်မဖြစ်ဘူးလား
အစားတော့ရောင်းနေဆိုင်တွေကုသမဖြစ်ဘူးဖြစ်တယ်ကိုစားတဲ့အစားကိုတန်တန်မြတ်မြတ်နဲ့တည်တည်ချာချာဟောလာလူတွေငါတို့မကြမ်းမာစီတတ်တဲ့အစားတွေအာဟာရတွေမပါစီဘဲနဲ့ကြမ်းမာမဲ့အစားအစာမျိုးတွေကိုအရသာရှိရှိစီမံချက်ပြုတ်ပြီးဒုဆိုင်လာစားကြတဲ့ပုဂ္ဂိုလ်တွေကြမ်းမာကြပါစေတက်ရှိကြပါစေရောဂါဝိနာကင်းကြပါစေဟောရမေတ္တာတွေပဲမေတ္တာနဲ့ ยาวเวลุฎาดาบุรายะอสงมะเนี่ยยาวเวลุฎาပဲအဲ့ဒါနေရင်ထိုင်ရင်ကုသိုလ်ရတယ်နေရင်ထိုင်ရင်ကုသိုလ်ရဒီကုသိုလ်ကိုလည်းအသေးဖွဲလို့မအောင်မိတ်လိမ့်နဲ့စိတ်ဓာတ်ကပါတဲ့ကုသိုလ်ဟာအလုံးမြင့်မြတ်တယ်လို့သူပြောရမယ်เนาะကိုချင်းတရားမပြည့်စီးပွားရှာတယ်သူရှာလို့ရတယ်ဒုဒုတညာတယ်ဒုဒုဉာဏ်ထားတယ်เนาะ ကောင်းစားစေခြင်းနဲ့ဆိုရဲမေတ္တာစိတ်တည်အဲ့လိုမဟုတ်ဘဲနဲ့เนาะဘယ်သူတော့အချိန်ဖမ်းလိုက်ရအောင်ပဲဘယ်သူကြတော့လိန်လိုက်အောင်ပဲဆိုအဲ့ဒါတော့မကောင်းတဲ့စိတ်ခေါ်တယ်မကောင်းတဲ့စိတ်မကောင်းတာကိုကောင်းလို့ရောင်းမယ်ဒီလိုဟာမျိုးတော့ကိုအဲ့တော့ကုသိုလ်ရဖို့ဆိုတာကိုစိတ်ခေါ်မှာမို့တည်မြတ်စွာဘုရားရဲ့ဆုံးမဟာအလုံးလို့ရင်ကုသိုလ်ရလုံးလို့ရင်ကုသိုလ်ရအဲ့တော့ ဒီယန္တာမထေမြတ်ကဝရတိရိယကနေပြီးတော့တိရကနေပြီးတော့တောင်းအဋ္ဌိမျိုးကိုသူကြွသွားတာအเจ้าပဲမဟုတ်ဘူးဆွေရမျိုးတွေသူလာလို့ရှိရင်ကုသိုလ်ဖြစ်ကြမယ်ဒါကြောင့်အဲ့ဒီကုသိုလ်ဖြစ်ဖို့တစ်ဖက်ကလည်းပဲငါသွားလိုက်လို့ရှိရင်ငါဆွေရမျိုးတွေကကြွယ်ဝချမ်းသာတော့လူကြမယ်တန်းကြမယ်ဆိုရင်ဩတန်ဃာတွေလည်း ချမ်းသာလိမ့်မယ်ဆိုတဲ့ဒီရွယ်ချက်နှစ်ခုတန်ဃာတွေလည်းချမ်းသာဖို့ဆွေတွေလည်းမျိုးတွေလည်းကုသိုလ်ရဖို့ဆိုတော့ဟောကောင်းတဲ့စိတ်တွေနဲ့သွားတာပဲလေရှားနာအဲ့တော့ကောင်းတဲ့စိတ်နဲ့တောင်းအထီးမျိုးပြန်ကြွသွားပြန်ကြွသွားတော့တန်ဃာတွေကအဲ့ဒီမှာသူ့ကိုအကြောင်းပြုပြီးတော့ကောင်းမှုတွေလုပ်ကြတယ်အလှူဒန်းတွေပေးကြတယ်တန်ဃာတွေပင်ဖိတ်ကြတယ်ကုသိုလ်ဖြစ်ကြတယ်လူတွေကညာကြီ
ตะยาธรรมแลฮ้อเปียวปีเล็งกายะหลองหนีปีเดคําตูก็ตูหนีเดกะวะติกะวะราติราสอดอุเปกูเปลี่ยนจั่วมั้ยลูกสุริမျိုးฤดูเปียวเลยงาดีมาจาจาไม่หนีบูต้อมมาเวหนีรอมั้ยเปลี่ยนมั้ยลูกสอสุริမျိုးฤดูก็ตรุณาหนีซิฉินน่ะบ่ด่าตะบาวะไปเลยลูกสอ เสียเสียพยามณีบาเนี่ยต่อเเละมาฉิงกะไก่มักกะไก่เนี่ยทุกข์ยောက်ไปทีมาณีบาตะบี้รอรู้ปิสุเบยะเสดูรู้เปียวเออไอ้หลูเนียမျိုးมาเลยเวดาใบแม้หลูตูหาสุริမျိုးฤเยตูช้างกะผู้อเยโหชอกท้าราจาตูเล่มคันไอ้เนียเล้มาตริทาเสียกองเนี่ยอเกยพี่ดกาดกมะฤกะอศีพยาดีมาณีญินตะบี้รอรู้ နေတိုင်းဥပုသ်ဆောင်မှာမယ်နေတိုင်းတပီတော့ဆွန်ကပ်ပါမယ်ဆိုရင်သူနေကောင်းနေလိမ့်မယ်เนาะအရှင်ဘုရားဒီမှာနေရင်တပီတော့ကချမ်းသာအရှင်ဘုရားချမ်းသာဖို့ပြုစုဖို့ဒီမှာနေပါလို့ဆိုအဲ့ဒါကြတော့သူကိစ္စလို့ဖြစ်တယ်မြတ်စွာဘုရားတကယ်ကိုရောမြတ်တခါတော့ကဒေသစာရီကြွတော့မယ်အလုံးခီးထွက်တော့မယ်တောင်းတိမျိုးကထွက်တော့မယ်ဆိုတဲ့အခါမှာဘယ်သူမှတားလို့မရဘူးလေဖရာသွားမယ်အစီအစဉ်တခု အဲ့ဒီမှာတောင်းတိမျိုးကကြွမလေးတူကယက်စွာဘုရားတော်ရှင်ဘုရားတဲ့ယက်စွာဘုရားဒီကမကြွဘူးဆိုရင်တပီတော့တီလာဆောက်တီပါမယ်ဖရာတပီတော့အမြဲတမ်းတီလာဆောက်တီပါမယ်ရှင်ဘုရားနေသလောက်တီလာဆောက်တယ်အဲ့လိုကြတော့ဖရာကနေပေးတဲ့တဲ့နော်မကြွဘဲနဲ့နေဘာကြောင့်လို့ဆိုသူပြောတာကဓမ္မနဲ့ပတ်သက်ပြီးပြောတာ အဲ့လိုကြရတော့ယက်စွာဘုရားသူ့ရဲ့သူကလည်းတရားဥတရားမြတ်ရမယ်အမျိုးသမီးဖြစ်နေတော့နေပေးတယ်သူ့သဘောကိုလိုက်လျောလိုက်တယ်ပေါ့တရားနဲ့ပတ်သက်လာရင်အဲ့လိုအခုလဲဂေါရတီရိယမထေမြတ်ကသူတော့ပဲပြန်မယ်အဲ့ဒီမှာပဲသရဲသုံးနေထိုင်မယ်တို့ဆွေရီမျိုးတွေကိုနှုတ်ဆက်ပြီးတော့
ສຸລິຍຸຣີກະຊິງຫ້າໄກໄກເນຕໍ່ບໍ່ລົ້ນດີມາເລລູເອີ້ລະຕຸຍະອຈູອຶດປ່ຽວລະກຸດໂຍຍີບໍ່ຮູ້ດໍເນາະຕາບົງດານີຊິມັນດູເອີ້ລະຕຸກະມັດຕະຍາສະກາບໍ່ປ່ຽວລະດາພຸດທໍດັນເດຫິມັກກະເດຫິທັນຕະສຸລາດີຈ້ວຍລີນວາລີດອງໄກເດແມັດສຸລະກອງຍີ ပဲဆိုတဲ့အကောင်ကြီးတွေမကတာဆိုတာတော့ချင်ပေါ့မတ်တေချင်းနေအကိုက်ခံပြီးတော့တဲ့အရိညတ်သမိန်ပြားဟွာနေလူသူမနီးတဲ့တော်ကြီးမြန်ကြီးတဲ့မှာမတ်တေချင်းနေရဲ့အကိုက်ကိုခံပြီးတော့သူနေတယ်သူကသူစင်မြေဥကစင်မြောင်ကြီးလို့သဘောထားပြီး မတေချင်းနေခိုက်တာကိုပမာဏမထားပဲနဲ့တတော်တတရာဓိဝတေအဲ့ဒီတော်ထဲမှာပဲသူဟာတတော်တတိကြီးကြီးထားပြီးတော့တရားဓမ္မကိုအမြဲတမ်းမပြတ်နှလုံးသွင်းပြီးအဲ့ဒီတော်ထဲမှာပဲအခက်ခဲတွေကိုရင်ဆိုင်ပြီးတော့နေတာကိုအောင့်အီးနေတယ်လို့သူတို့ပြောတာ အဲ့ဒီမှာပဲသူဆက်လက်ပြီးတော့သတင်းသုံးနေထိုင်မယ်လို့မတ္တရာစကားပြောပြီးအဲ့တော့ပြန်သွားတာဒါကဒီမထေမြတ်ဟာသူတော်ထဲမှာဒီအခက်ခဲတွေကိုရင်ဆိုင်ပြီးမတ္တေချင်းနေကြိုက်ခံပြီးတော့သူနေတာဟာတရားဓမ္မအကျိုးငါသာတရားနဲ့နှလုံးသွင်းနေဖို့သာသူသွားခြင်းဖြစ်တယ်ဆိုတာမတ္တရာစကားကိုပြောဆိုတာပဲဖြစ်တယ်ပေါ့နော် နောက်တစ်ခါ39နှစ်ပါးမြောက်ဖြစ်တဲ့တုပ္ပိယဆိုတဲ့မထေမြတ်ရဲ့မှတ်တရားစကားကိုကြည့်အောင်သူကဘာစကားပြောလဲဆိုအာစရံစီရမာနေနအတ္တပမာနေနနိဖုတေနိမိယံပရမန္တန်တေယောဂခေမအနုဒရံဒီစကားလေးကိုသူမှတ်တရားစကားပြောတယ် သူပြောတဲ့စကားရဲ့အဓိပ္ပာယ်ကတော့ဆွေးမြေးတတ်တဲ့အရာနဲ့မဆွေးမြေးတဲ့အရာဖြစ်တဲ့ပူလောင်တတ်တဲ့အရာနဲ့အေးမြတဲ့အရာဖြစ်တဲ့အကောင်းဆုံးအနောက်ဘက်မှာလွတ်တဲ့နေရာမှာအကောင်းဆုံးအမြတ်ဆုံးဖြစ်တဲ့နိဗ္ဗာန်နဲ့ဖလှယ်ပြီးတော့ယူမယ်သူရဲ့တန်ဋိဌာန်စကားကိုပြောတာနော် လောကလူတွေဟာဘာတွေနဲ့ကိုယ့်ကိုလဲလှယ်နေကြသလဲဆိုတာစဉ်းစားကြည့်လူတွေဟာဘာတွေကိုအယောင်းဝယ်လုပ်ပြီးဘာတွေကိုရှားနေကြသလဲတမန်ပုဂ္ဂိုလ်တွေနဲ့မတူလူတွေရှားတာဟာမိမိကိုယ်တိုင်ကအိုခြင်းသဘောတရားရှိနေတဲ့ဟာဖြစ်နေပါရဲ့တန်းနဲ့ဆွေးမြေးတတ်တဲ့ပစ္စည်းတွေ အိုမြင်ဟောင်းနှံတတ်တဲ့ပစ္စည်းတွေကိုပဲရှားနေကြတာဖြစ်တယ်။မိမိကိုယ်တိုင်ကသိဆုံးတတ်တဲ့သဘောတရားရှိတဲ့နေရာမှာပျက်စီးတတ်တဲ့ပစ္စည်းမျိုးတွေကိုသာရှာပွေပြီးတော့နေကြတာ။တကယ်လည်းဒီတိုင်ပဲ။အကောင်းဘယ်လိုလုပ်ရ?မရဘူး။နော်။ဒါကိုအကောင်းထင်တယ်လေ။ရွှေရှားတယ်၊ငွေရှားတယ်။အဲ့ရွှေငွေရရောမပျက်စီးဘူးလား။ပျက်စီးမှာပဲ။အဲ့တော့ မိမိကိုယ်တိုင်ကလည်းအိုတတ်တယ်ပစ္စည်းတွေကလည်းဆွေးမြေးအိုမင်းတတ်တယ်ဆွေးမြေးတတ်တယ်မိမိကိုယ်တိုင်ကလည်းပျောက်ပြတ်တတ်တယ်သိဆုံးတတ်တယ်ပစ္စည်းတွေကလည်းဟုတ်လားမိတို့ရေတို့နဲ့တွဲရင်တခါပျက်စီးသွားတတ်တယ်ပျောက်ပြတ်တတ်တယ်အဲ့ဒါတွေပဲရှားနေကြတာဖြစ်တယ်ဒီတုပ္ပိယဆိုတဲ့မထေရကတော့သူကပြောလိုက်တယ်ဆွေးမြေးတတ်တဲ့အရာနဲ့မဆွေးမြေးတဲ့အရာကိုလဲယူမယ် ပူလောင်တဲ့အရာနဲ့မပူလောင်တဲ့အရာကိုလဲယူမယ်အဲ့ဒါဘာလဲလို့ဆိုရင်အနောက်ဘွဲတွေအားလုံးရဲ့လွတ်မြောက်ရာဖြစ်တယ်တကယ်အေးချမ်းတဲ့နိဗ္ဗာန်ချမ်းသာကိုရအောင်ယူခြင်းပဲလို့ဒီမတ္တရာစကားကိုပြောတယ်နော်အဲ့ဒီမတ္တရာစကားကိုပြောတဲ့ပုဂ္ဂိုလ်သူ့ရဲ့ဘဝစာကြောင်းလေးကိုကြည့်အောင်သူဟာ
Brimodaram Yasopia, Kabata thing up, Brimodaram Yasopia, Puene, Chema. Do up, Lupsit. Ay, don't up. Talk about the thing, Rega. Lupa Yopido, Simeon needed Bokoe, did I say? Shall they were there? Dorema. Shall they will be Dorema, Navy? The Adama, I told. Any Dorema, where Piane Dreda come. Do shall we yashitare, the deed in it, the teaching in it, yes of Yago, Lutangere, Tigudu come locate. No, Kushira, Lucate, no? Eralu, Kabata Dindega, your deep ship, the teaching, Lucera. Then they are Shijazwa, Dwalai B. No, Poyo, the Verok Laushi, Mamma di Deu, no? No, Pian Hore Pian and Drain, only Bidung, a Babjikere, so I'll a Pagon Baba live, Echa. No. Ero, Kabata thing, Lumiola beat it, no ma. Tipata Kabama, Kadabam Yasopia went. Eri Kadabam Yasopia let him out to a Kadia mupit, Mimubo. Mimu lapship be there, Kajaro. D. ตาตนาတော့ကိုជីညိုတဲ့မိကောင်းဆွေကောင်းအမိပြုတ်ပြီးတော့မြတ်စွာဘုရားကိုជីညိုတဲ့ပုဂ္ဂိုလ်ဖြစ်တယ်။တာတနာကိုជីညိုတဲ့ပုဂ္ဂိုလ်အဲ့တော့လူဖြစ်တိုင်းတာတနာជីညိုတာမဟုတ်ဘူး။နော်။ဘယ်သူကိုအကြောင်းပြုပြီးတော့အကြောင်းရောက်တယ်ဘယ်သူကိုအကြောင်းပြုပြီးတော့အဲဘုရားဘာသာဖြစ်တယ်ဆိုတာ၄ခုခေတ်လည်းရှိတာပဲလေ။နော်။ဘယ်သူနဲ့အကြောင်းပြုပြီးတော့တရားဝဲတရားနာဖြစ်တယ်ဘယ်သ
ตาตนาโอจิญูได้ปกกุผิดไปนอกสมมาตุโกไรพระญาติญาณนี่นาได้คําว่ายาหวดยาผิดตัวไอ้ยาผิดได้คําพระสัพพะยะสมมาญาณรอนี่โตจะโจษาพี่แล้วตื่นอยู่ได้คําจรพระพุทธะสัตตปกกุนี้ผิดได้บ่ปิฏกะมาจ้วนเจนได้พระพุทธะศีลได้ปกกุผิดได้สัตตปิฏฐะปกกุผิดได้ เออกันว่าเมียสอบยาเล่เทมาสัตตปิฏฐะဖြစ်တဲ့ပုဂ္ဂိုလ်ရှိတယ်ကပိလယဟန်ကြီးဆိုတာအဲ့တော့ကစတပိဋ္ဌဖြစ်တာเนาะစတပိဋ္ဌဖြစ်ပြီးတော့အဲ့တော့သူကကပိလယဟန်ရဲ့အုပ်စုတွေမြန်ပါသလားတော့မသိဘူးเนาะကပိလယဟန်ရဲ့အုပ်စုတွေလူဆိုတာတက်ပြီဆိုလို့ရှင်မန်တက်တက်တဲ့ဒါတတိထားပေါ့တခုဖြာထူးရရင်လည်းမန်တက်တက်တယ် ศีวาองค์ษาဖြစ်နေမန်တက်တက်စာပေကျမ်းကတက်ကျွမ်းလို့ရှင်ပညာတက်ရင်လည်းမန်တက်တက်သူ့မှာမန်တက်เสียနှစ်ခုရှိတယ်မင်းမျိုးဆိုတဲ့ဇာတိကလည်းဇာတိမှန်ဇာတိပဒ္ဒဆိုအဲ့ဒါနဲ့လည်းသူရမှုတယ်ငါမင်းမျိုးဆိုပြီးတော့မန်တက်တယ်နောက်တစ်ခါသူကမြတ်စွာဘုရားဟောတဲ့တရားတွေများစွာသင်ယူပြီးတတ်သိလိမ္မာသိအတွက်ကြောင့်သူတမထအဲ့ ပညာဓာတ်မှန်ဖြစ်တယ်တော့အဲ့လိုမှန်ဖြစ်တာသူကသူဖြစ်ုံနဲ့မကဘူးမှန်ဖြစ်တယ်ဆိုတဲ့ပုဂ္ဂိုလ်တစ်ဖက်သားကိုအထင်သေးတာရှုတ်ချတာနောက်ကလိုက်လာတယ်သူဖြစ်တတ်တယ်နော်တစ်ဖက်သားကိုအဲ့တော့စာသင်လို့တက်လာတာကအကြောင်းမဟုတ်ဘူးမင်းမျိုးဖြစ်တာကလည်းအကြောင်းမဟုတ်ဘူးအဲ့ဒီပုံမှာမှားရွေးတဲ့အမြင်နဲ့မမှန်နာတွေတက်လာတာကတော့အမှားပဲမထဆိုတဲ့ ရှင်းမှုခြင်းတစ်ခုဖြစ်ပေါ်လာခဲ့တယ်အဲ့တော့သူများတွေကိုအထင်သေးတယ်ရှုတ်ချတယ်ကဲရတယ်ပါဇက်ကအငြိမ်းနေဘူးเนาะအဲ့ဒါလို့ကဲရရှုတ်ချပြောဆိုခဲ့တဲ့ဒီနှုတ်ပြတေစိတ်ပြတေကသူကျွလွန်ခဲ့တယ်ပေါ့เนาะကျွလွန်ဆိုတာတမန်ပုဂ္ဂိုလ်တွေမှာကျွလွန်တာဟုတ်မှာဟုတ်မယ်သူနဲ့အတူတကွာနေထိုင်တဲ့ယဟန်တန်ဃာတွေပေါ်မှာအထင်သေးမြင်သေးဆက်ဆံပြောဆိုခဲ့တာတွေဖြစ်ခဲ
Korma Pia let it yaute kajara. Eri mamma nari, chima get it, a juice at nin. The Bawa de Yanga do, danka lida. Ali Josia gone. Dumyanga damakai and let the Bawa de Yanga danka. No, go say them up, chit it, the Bawa de Yanga go danka. Yes, of Yangurango hotali, good the lad. Agudala, thou wizard, took out the bagale. Agudu, Sura, Pishire,
เสียเรอจูไปเลยซะดาลบาวะเตียะเนี่ยผิดเฉ็บลูกก็หลุไปดาหมอบเนาะลูกเดียวก็ตูเนี่ยไม่ได้เลยลูกก็ตู้โดกไปดาหมอบกูตันนะมาผิดตัวเลยอกุตุเตียะกูอถันคัดเออตูก็มันมันนั่นเนี่ยสอกะหมอกะลุกขึ้นได้ที่อนิถาจองตูอ่ะตาวติမျိုးมาหลุลาผิดเลยหลุผิดแต่อาคามา ลูกระกะอเทนเตอเมนเตผิดเตลูမျိုးยูเรมาตัวผิดเตตุตานะขอปะกาเตญัยสอบမျိုးยูเรมาตัวผิดเตพอมาพี่มาตะเฉินนึงอ่ะตุบะยาสาสอชื่อคุกิลูกฤดอติติมาติมะล่ะไม่ติดพ่อยีรอดอไม่ไล่เตตุบะยาสาสอตุบะยาสาสอราตุตันเนมาณีไทเนเนาะมันลีฝากู ยาให้ตุ๊ตันเนาะบ่รู้มาตุ๊บะยาซาเรียนชื่อไงเนาะตรุบุเตะเนี่ยตุ๊บะตุ๊บะยาซาผีตาสุสุโลษิญเนาะตัวกุจิตนะชันตาเลยบ่รู้รู้สิอะลองตะลองสุตัวปะสะยาละโกเนาะจินตุกะรู้บ่รู้กုံยะเลยเนาะนอกไปจะว่ามูนิสิเปลก็ตึ้งไปตะลาไม่รู้ไอ้ตุ๊บะยาซาลงงานโกคู่รอไอ้หลูนี่ไม่เลิกอ่ะรอ ဘသူတွေလုံနေတော့တော့တိကျမအောင်နော်ဘသူတွေလုံနေကြအဲ့ဒီမှာသူ့ဘာရသာဆိုတော့ဘုန်းကြီးတို့တွေ့လိုက်တယ်သူတို့မိသားစုကတင်းကျန်နေပဲနေရွှေတွဲလဲငွေတွဲလဲကလေးမလေးတွေဆိုရင်အိမ်အောင်ပဲရှာလို့မရအောင်နော်သူ့ဘာရသာမှန်သိဘူးသူကမယူအဲ့ဒါလို့လူတင်သေးခံရတဲ့ဘဝမျိုးမြန်မာပြည်မှာတစ်ချိန်တည်းမှာရှိခဲ့ဘူး ဒါကဘုရားကြောင့်ကြောင့်ဆိုတာတွေလည်းရှိခဲ့ပူတယ်ဟောပါကြီးပါဘယ်လက်ထက်ကเนาะအဲမျိုးတွေဆိုရင်တာမန်လူတွေကတိတ်ပြီးတော့ဖက်မလုပ်ကြတာမျိုးတွေဖြစ်တတ်တယ်ဟောအဲ့ဒါလို့ဒီမျိုးယူအောက်တန်းကြတဲ့လူတကာကအဖက်မလုပ်တဲ့မျိုးယူတွေမှာသွားပြီးတော့ဘုမာပြေဝရကတော့ကဲပါဆိုပြီးပြောရသေးတယ်ဘယ်သူကမှဲ့လိုက်တယ်မသိဘူးเนาะကဲပါဆိုတရောင်းစားဟုတ်ပြောအဲ့ဒါတွေလည်းပဲတူတူပဲဒီလို
Sara, Janelum, Sasa. Erlu, a peg and Ludansari, Kuro, Pamavia, Drogangoni, the Nangama, Ocho de Boguri, Consoni, Gonu, Daria, Lulu, Jen, Quacha, Sasanari, Piotta, Luet, Rubio, Machido. The Uma don't bore over the Nangam shipping, Sakwacha Muri, she did. Kneti, she did. Samian Sani. Pamavia, I'm sure. I'm sure. เออตุตานะกอบกะตุตันซ้อมမျိုးอยู่พม่าขอตุวายาซามျိုးอยู่เดมาตั้วผิดตั้วผิดတော့ตุลุเตลุงงานเนี่ยปัดตะบิลูยาโมเวมุบ่မျိုးเรยาเดมาซวยบะดูก็มาตึกพี่တော့ตุลารามใจจ๋าอ๋อเนาะลารามใจผู้เออตุโกตุปิยาโลนำแม่ไปเดตุปิยาซอ အလွန်ချစ်စရာကောင်းတဲ့လူလို့ဟောနာမည်ကတော့အကောင်းလေးပေးထားတာပဲတုတ်ပိယသူများတွေကဝိုင်းပြီးတော့အချစ်ခံရတဲ့လူအနေနဲ့ဆန့်ကျင်ပဲပေးထားတာပေါ့နော်ဒါပေမဲ့မုန်းလိုက်တာလွန်သူမှသူ့ဖက်လုပ်ပြီးတော့စကားမပြောအဲ့ဒီတုတ်ပိယဆိုနာမည်နဲ့သူဟာအရွယ်ရောက်လာတော့သူတန်ငယ်ချင်းကလည်းပဲသူတို့မျိုးရိုးတွေကထမရဲ့တောပါကာဆို ตุ๋นเลยคนนี้อยู่มายานาผิดตัวได้ปุ๊กกูยังวุฒตัวได้ตอปากกาซะเตียรุเตียเนี่ยยะตัวได้ตรุမျိုးยูได้หาเวยัสสวะพะยาก็เบမျိုးยูก็ลาแกลาแกอติญญานရှိပြီးတော့เนาะမျိုးยูหาอติญญานเนี่ยไม่ใส่หูดิยัสสวะพะยาเล่แท้มาดีอလုံးเนี่ยตาคွဲดายัสสวะพะซัดเนี่ยไม่คွဲหูเบมามวยมวยญาณရှိได้ดูว่าရှိดา တင်ញိုင်းမှာမွေမွေတော်မှာမွေမွေမြို့မှာမွေမွေတင်ញိုင်းရှင်ရှိတယ်တမိုးရှိတယ်တို့ဆိုလို့ရပေါ့အဲ့တော့တောပကဆိုတာသူတို့မျိုးရိုးတွေကတောပကဆိုတဲ့ကိုရင်လေးရဟနာဖြစ်သွားတဲ့ပထမမျက်စီသူကစိတ်ကတ်စိတ်ကတ်တော့ဟိုတရားတွေပါတွေဟောပေါ့နော်တရားဟောသူကတရားနာဘဝပေါ်မှာတောင်ဝေကစိတ်တွေဖြစ်တယ်
Tane dule. Arima, yes of Yaeboa, Orema. Tadana bong will be yankanite. Yes of Yae tadanaroma. De geku ludarema. Outdan chazo, noutan chazo, tu nita sore. Lucia de Amshi. Ludega magainine, a ne jiri, a mite bony, a mite di, messin, a ne jiri. Sijo totem biroma. Sa dare poku. Eri bogule. Yes of ya, tadana bong will be writer. Now yan apshi. Eri tu nita sore, outdan chazo, pokua. Tiaru diamya de yaro, muli, jamaji, najiri, and lavi, or sheko, which are nature out to ya. Tuni daswa. No? Rotayane, genema, she did ya, tikacha. Duriaro, a boy and yoku, which he will, sumpia nature, a doing up. So, duaro, hola, pisiga chanare, muyo, a gone, yaduva jires, luria, ten chibio, chokoja. A doing up, poach and bonima. Eram Yuda Lua, boy and Gibido, Sasanya. E. Yasavia, Alomobu, a drain, Gojendila, Gomon Mook, a drain say that Mimia Mook, De Adama D. Mook, sorry, Eddie, a ye chin in it. D. Chichum Yosara, I should. A good let Dobia, Father Abon, well, I day, and to get out down now, Danja, Luwa Mazen, Luya Muemu. Edima, now soma, now we got Chibido, do Yanwood. Shanwo Bido Yasavia, Hoja Somare, Chinsingu. Didi Chaja, the leaders are Lina Bido, China, China, do Yan Apshetware. Eri Yan Apshetware, Kama. Do Madea Zagao, Violeta, Tizagali Nebiora. Azara, Sara Marina. Swim ye tate yane. Ma swim ye de yao, nga le you made. No? O me ye yo tate yane. Ma o me ne yao, le bido you made. Pulaune yane. Echane yao, nga le bido you made. Eraha. Shoga sore, non puere ga looking be. A council chitte. Neighbor sore. A yin takuwe. Naha ya yuma. Lele bido ya on jumedo. Hori kana gojine. Kana cho nye abjede neighbor sore. A yin tajigo nga lele bido. Jume lo. Tugo do jumwabi. Eri dime she on chozar. A dime she on chozar. Ero lurai luraiha. Di madia the gale day. Naha. Tamu machide yane. Tamu shide hao. Leme. No? Swim ye, you in Piazzi Torette, Canagogine. Maswim ye, they are a net, I lay you, may suit it. Any little say damn you. Timatemia, my dear Zagao, do you be? Lina, Chintonia, I'm upset at all. They are checking to those and break that bono. But a mamma, Timia, be all right, I may. A cake, a love where she was a Joshi, and the old name, they can be on name. The duty at Dobia, Matimia Biore, Saga, Damu Mishira net, Damu Shira, Lele, you may, Sure. Can you jet die, Damu Shira, to a Lele, you may? Ella Jamu, for you to do her leve, Damu Manganet, the Damu Shira, Yahoo, Yahoo, Kakari, Blau, Jong Jong, Tika, Aung Ebido, To Kakari, Lumia, Josa Boye, Damu Mishira, Yanet, Damu Shira. Len nai bo ye, di na che gu, jo sa bi ro, ato jaya ma pshet de lu, gozi gozi ma da bi, jen jen bua miya, jo sa ato nai nya ba se gong da di. Mita bo ya on, tadawa miya swa, pi yang gua, chanda ja ba se, Tadwa miyaswa Piyangwa Chanda javasi Middayi jang Tongapshan
Minjan Javazi. Midai Jan. Tong Apsham. Minjan Javazi. Pesi Jamma. Se Chanda. Luya Sanda Pivazi. Pesi Jamma. Se Chanda. Luya Sanda Pivazi. Holanda Dukha Pingasa Mita Bone into Tingama. Manodra di Davidam Pawayan to Dukaneka. Mita Bone into Tingama. Subambu Amidada who Yam Yu Bawin Willamin in Yonin Shayo Bonsoya Jinyam. Davidan Jimmy Odon, Donzom Yazwa Tatwa Dui. Manodra di Mimia Pusin, Ichi Lindi, Yazin Jitin, Saint Alodi, Hudo, Ye, I, Ye, Adrenai. Duka Bingaza, Saint Taura, Imia Chida, Daya, Buenan Chanda, Duka, Di Hudo, Kumodra, Java Nodi. Polanda, Wanta, Shim, you, Womon Lulia, Jinu, Wedjo, Pupuenya, Goni, Pivi. Duganaga, lay out, lay dead, Yoshet, Dimbian, Bididi, Hudo, Yananodi. Bawa yan du kong swamitwe chai lai yue ni ja vase gong dati. Aadu, aadu, aadu. Janinya, jemba pilu ato, watuin kala dhamma buza atu dhamma dhamme ne salin yue. Daya lushin mi bazum yane, lushin bibi ruma, ลุดามุญญากูส่งแยกใจยังဖြစ်ပါတယ်ခင်ဗျာဆရာတော်ဘုရားထံအဆက်စွာလူတန်းနေရန်အတွက်ဆရာတော်ဘုရားကြီးဤကပ္ပယကာရကဖြစ်ဥလာဘောမှာဆောင်ရွက်ပေးပါယံလေးစားစွာတန်ကြားပါတယ်ခင်ဗျာဥစွာတရားလူရှင်မိသားစုများဖြစ်ကြသောဖခင်ကြီးဥယုနဲ့မိခင်ကြီး Talking King Soru are Jesu Yui, Ping Lemu, Plebu Sweta, Mibazuma, Pingane, Tamabuza, Lurong with Jet, Ping Nase, Lurambi and Pibarekmia. ပလေးဘီဥဆွေတာမိသားစုတို့မှဇာတော်ဖျားအသုံးပြုရန်အတွက်မက်ဂနက်တစ်ရေပန်းစင်ဆက်တလုံးလေးလှူရမှာလေခင်ဗျာတာဒူတာဒူတာဒူပြုံးလွင်မြူဥဆိုင်ဆိုးဝင်တော်မြင့်မြင့်ခိုင်အော်ရိုလာဝိုင်းနဲ့မမန်းယူစုံလုပ်ငန်းမိသားစုတို့မှဓမ္မပူဇာ၅သိန်း ပြုံးလွင်မြို့ဥမြင့်မိုးတော်မြင့်မြင့်အေးသမီးမတ်ကျဲစင်ရှင်လေပလဲပြူဆွေတာမိသားစုမှာဓမ္မပူဇာနှစ်သိန်းလှူဒါန်းပေးရန်ဖြစ်ပါတယ်ခင်ဗျာ
ပြင်းလွင်မြို့ဥတင်နိုင်ဒေါ်တန်တာဝင်းကျော်ပလဲပြူဆွေတာဆက်ယုံမိသားစုမှာဓမ္မဘူဇာ၅သိန်းလူတန်းပေးရဖြစ်ပါတယ်ခင်ဗျာ ကွယ်လွန်သူမိခင်ကြီးတော်လှရီအားရည်စူး၍မယီယီခင်မယူယူမော်ရည်ရည်စိန်ရိုးစုံဆိုင်နှင့်ဇွန်ပွင့်မမန်းလုပ်ငန်းမိသားစုတို့မှဓမ္မပူဇာ ပြင်းလွင်မြို့ဦးဆိုင်ဇေယာဒေါ်နန်းကျော်စင်စင်ဝေပလဲပြူဆွေတာမိသားစုမှဓမ္မပူဇာတသိန်းလှူဒန်းပေးရန်ဖြစ်ပါတယ် ရန်ကုန်မြို့ဝီတုဒ္ဓိမဲ့တင်နန်းသူဒေါ်မြင့်ကြည်မိသားစုမှဆရာတော်ဖျားအမေရိကန်နိုင်ငံ Pennsylvania တွင်တီထောင်တော်မူမဲ့သစ္စာနန္ဒဓမ္မစင်တာသို့အလူတော်ငွေကျပ်တသိန်းလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာတရားနာပရိသတ်ပေါင်းသူတော်ကောင်းတို့ဤလှူဒန်းမှုဓမ္မပူဇာ 63,6600 ညတရားနာပရိသတ်ပေါင်းသူတော်ကောင်းတို့ဤလှူဒန်းမှုဓမ္မပူဇာ 63,6600 ကျပ်အားကိုအောင်ကျော်စုမှလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာ ကျေးဇူးရှင်ဆရာတော်ဘုရားတနင်္ဂနွေလူတော်မှုအစုစုတို့အားသုံးသက်တပုံကျင်လဲကုန်သောလူနတ်မြမာဝိနည်းတတ်တော်အပေါင်းတို့အားကုသိုလ်အမြကိုစီရရှိကြစေရန်ရေဆက်သွန်းချဝေမြလိုကြသည့်ဖြစ်ပါ၍ရေဆက်ချတရားချင်းမြတ်တော်မူပါယံခြေတော်အဆုံးဥခိုက်၍ယူသေးစွာလျှောက်ထားအပ်ပါသည်ဘုရားအာရုံဆွကြရှင်ဖေယ ธรรมอติญญังธรรมอติญญังญาชีมะตาลินญาชีมะตาลินนิพพานฉันตาโกนิพพานฉันตาโกเจมอปุญญังบาโตจะเจมอปุญญังบาโตจะธรรมอติญญังธรรมอติญญังญาชีติยังญาชีติยังสีตัญญะเลยสีตัญญะเลยธรรมะตะเป็นธรรมะตะเป็น ရှင်ကျင်ပါရှင်ကျင်ပါလူကြွေလူကြွေအဘဒါနာဓမ္မဒါနာဓမ္မဒါနာဓမ္မဒါနာတရားအလှူတော်ကိုတရားအလှူတော်ကိုပြည့်လူကြပါကုန်၏ပြည့်လူကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကို
de le mya swa mamat da da ayung tha le ye na ja ja ba go I ya ro mya go ya ro mya go da da wa wutu da da wa wutu su su ro phin su su ro phin ro ja ba go I ya ni ya ku Ātho pīlū jāyātō Pīyā hōyā jīn Āmā tīdhanā Pīyā nāyā jīn Āmā tāvanā Pīyā dōgū Pīlū yā jīn Āmā tāvanā Pīyā dōgū Pūzō yā jīn Ma Buddha, Kudu Sirana, Shavya Dodi, Dukha Kade, Chonyayama, Yanevai, John Tauba, Shibadida, Shimpeya, Ikamui, Pobagago. Miepa, a poor apa, and the mamma savi, Kavadu Gavada, Dunabjama, Padawa, Miadua, Mia, Mia, we have Agoi, Kudu, Mia. Kodiyaja Goni Pshive, Kosei Nepsha, Chandaja Di, Shija Vaje Gondari. ตังกาอเมสงยรณตังกาอเมสงยรณตังกาอเมสงยรณยรณตุงบะอุทัยทาฤติลากงตมะฤกงปัญญากงธรรมกงโตภิญปิสงโนมุโซอนันตจีสุรศีลเสียรศีลตุเมจีอาศีโคปุโซผู้เมมันเลยอตะพังกระโดจายอองเคมยาโอกาตะโอกาตะ ยะกังวสีกังมโนกังตะวะโดตะขะติโนอะปิตุโกเปี่ยวกว่าสีจิอะจุมาปัฏฐมาดุติยะตติยะตะจีนะจีตุงจีเมาะอ๋อพะยายะระมา Sandu Toko Rogo Winatadu Madeva on Dondaraya Duki Diga Yugo Bawa Aviva Dana Tileda Nesa Oda Basayino Sadaro Dama Watandi Ayu Wono Dukambalam.